မင်္ဂလာပါကျွန်တော်ဒီတစ်ခါ share ပေးချင်တာကျွန်တော်တို့အိတ်ဈေးတွေကကျွန်တော်တို့ဒီမှာ home နဲ့အိတ်ဈေးတွေကကျွန်တော်တို့ table style နဲ့ကျွန်တော်တို့ဒီ format style ပေါ့နော်ဒီမှာ set style နဲ့ကျွန်တော်တို့ table style လေးကိုကျွန်တော်ရှင်းပြပေးချင်ပါတယ်ကျွန်တော်တို့ဒီ home နဲ့ကျွန်တော်တို့ table style နဲ့ set style ပေါ့နော်ကျွန်တော်တို့ဒီမှာဇာတ်လေးတစ်ခုကျွန်တော်ဒီမှာတိဆောက်ထားပါတယ်အဲ့ဒါလည်းကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့ပထမဥပမာကျွန်တော်တို့ကဒီ set style လေးကျွန်တော်အရင်ရှင်းပြပါမယ်ဒီ set style လေးကကျွန်တော်တို့ကိုလုပ်ကျင်တဲ့ကျွန်တော်တို့ဒီကောင်းကျွန်တော်တို့ကိုပြုပြင်ကျင်တဲ့ဒီဇာတ်ကွက်လေးကျွန်တော်နှိပ်လိုက်ပါအဲ့ပြီးကျွန်တော်တို့ဒီ set style ထည့်ကြည့်မယ်ပေါ့နော်ဒီမှာကျွန်တော်တို့ကဒီမှာဒီကောင်လေးကျွန်တော်ဆက်လက်မှတ်လိုက်ပါဟိုဒီမှာဒီ title လေးကိုကျွန်တော်ကမှ set style ထည့်မယ်ဆိုတော့ပြီးရင်ကိုကျွန်တော်တို့ home ထဲကနေပြီးတော့ဒီ set style မှာလေးကျွန်တော်နှိပ်လိုက်ပါအဲ့ပြီးကျွန်တော်တို့ဒီမှာအများကြီးရှိပါကျွန်တော်တို့ဒီမှာ normal တို့ batch တို့ code တို့ manual တို့ဒီမှာ heading တို့ heading ပေါ့နော် title ဆို title ပေါ့အများကြီးရှိပါတယ်ကိုကြိုက်တဲ့ကိုစင်ပြေတဲ့ဟာတွေထည့်သုံးပေါ့နော်ကျွန်တော်ကတော့ဒီမှာ heading ဆိုတော့ကျွန်တော်ဒီ heading 1လေးကျွန်တော်ထည့်သုံးမယ်ဒါမှမဟုတ်လည်းကိုကြိုက်တာထည့်သုံးပေါ့နော်အရောင်ကာလာလေးရောအများကြီးရှိပါတယ်အောက်မှာအဆန့်ကာလာလေးပါတယ်ကျွန်တော်တို့ရှိပါတယ်percent နဲ့တွက်ပြီးကျွန်တော်ထည့်ထားပြီးတယ်ပေါ့နော်ကျွန်တော်ကဒါလေးကို heading ကျော်ကျွန်တော် heading လေးထည့်သုံးပါမယ်ဒါဆိုဒါသူ့ရဲ့ set style ပေါ့နော်ဒါမှမဟုတ်ဒီမှာလည်းတစ်ခွက်ချင်းထည့်သုံးနေရပါတယ် set style ကိုကြိုက်တဲ့ပုံကျွန်တော်တို့မှာခွက်လေးထောက်လိုက်ပါထောက်ပြီးကျွန်တော်တို့ home ထဲကနေပြီးကျွန်တော်တို့ဒီမှာ set style လေးနှိပ်လိုက်ပါပြီးမှ batch ဆို batch မှာ normal ဆို normal ပေါ့နော် code ဆို code running test တွေပါရှိတယ်ကျွန်တော်တို့ကြိုက်တာကိုထည့်လို့ရပါတယ်calculation နဲ့ calculation ပေါ့နော်အဆင်ပြေလို့ထည့်လို့ရပါတယ်ဒီမှာသူ့ရဲ့ဟာတွေပေါ့နော် heading ဆို heading ပေါ့အားမွေးကျွန်တော်မှတဘရိုးကျွန်တော်တို့ဆက်လက်လုပ်ပြီးတော့ထည့်လိုက်ရပါတယ်မှာတဘရိုးဆိုတဘရိုးပေါ့နော်သူရဲ့ title row တစ်ခုလုံးပေါ့နော် title row တစ်ခုလုံးကျွန်တော်ဒီမှာ home နဲ့သွားပြီးကျွန်တော်တို့ဒီမှာ set style နဲ့ဝင်ပြီးကျွန်တော်တို့ဒီမှာပြီးလို့ရတယ်ပေါ့နော်ကိုချက်တဲ့အကြောင်းလေးပြီးဒီမှာဆိုတော့သူ့ရဲ့ပုံစံ style လေးပေါ့နော်သူထည့်ပြလိုက်ပါရပါတယ်ဒီလိုတူတူပဲအောက်ဟာလည်းတစ်ခွက်ချင်းပြင်မယ်ဆိုပြင်လို့ရပါတယ်ဒါမှမဟုတ်ကျွန်တော်တို့ဒီမှာတဘရိုးလုံးပြင်ပေါ့နော်ဒါမှမဟုတ်ဒီမှာဒီ column တစ်ခုလုံးပြင်လဲရပါတယ်ပေါ့နော် column တစ်ခုပေါ့နော်ကျွန်တော်တို့မှာ home နဲ့ကနေရော set style ဝင်ပြီးကျွန်တော်တို့ဒီမှာ column လေးကျွန်တော်တို့အဆင်ပြေတိုင်းထားပါတော့ဟုတ်ကဲ့တက်တော့အဆင်ပြေလို့လုပ်လို့ရပါလားခင်ဗျအဲ့ဒါတော့ကျွန်တော်တို့ဒီ set style တွေပါနော်ဒီ set style ရဲ့အသုံးဝင်နေပါတယ်တစ်ခွက်ချင်းပြင်လဲရပါတယ်ကျွန်တော်တို့မှာနာမည်ဆိုနာမည်ပေါ့နော်ဒီ number ဆို number ဒီ number တွေကျွန်တော်ပြင်လို့ရပါတယ်တစ်ခွက်ချင်းလဲအဆင်ပြေလို့ဝင်လုပ်လို့ရပါတယ်ပြန်အောင်လေးပေါ့နော်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒီ table ရဲ့ကျွန်တော်တို့ဒီ set style ပုံစံလေးပေါ့နော်နောက်တစ်ခုကကျွန်တော်ဗာပြောချင်တယ်ဒီ format table ကျွန်တော်တို့ဒီ table style ပေါ့နော်ကျွန်တော်ဒီ table style ကျွန်တော်ရှင်းပြချင်ပါတယ်ဒါလေးကျွန်တော်ပြန်ဖြုတ်လိုက်ပါခင်ဗျအဲဆိုငကိုပုံစံတိုင်းပေါ့နော်ဒီမှာကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုကျွန်တော်တို့ကဒီမှာဒီ table style လေးကျွန်တော်စမ်းပြပါမယ်ဒီ table style လေးကိုဒီ format table ဟာလေးပေါ့နော်ကျွန်တော်တို့ပထမဦးကျွန်တော်တို့ပြင်ကျင်တဲ့ဒီ table လေးပေါ့နော်ကျွန်တော်တို့ဒီမှာဆက်လက်မှတ်လိုက်ပါနော်ဒီမှာ table ဒါက title ပေါ့ဒီ title header ကြီးကျွန်တော်ထားလိုက်ကျွန်တော်တို့ဒီမှာဒီ table ပေါ့ဒီကောင်က table ရဲ့စပါပေါ့ကျွန်တော်နေမြန်မာအင်္ဂလိပ်သင်ချာပေါ့နော်ကျွန်တော်တို့အဲ့ကောင်ကိုဆက်လက်မှတ်လိုက်ပါမှတ်ပြီးတော့ကျွန်တော်တို့ဒီမှာပြီးကျွန်တော်တို့ home ထဲကနေ home ထဲသွားလိုက်ပါကျွန်တော် home ထဲကနေကျွန်တော်ဒီမှာဒီ table style ပေါ့နော်ဒီ table style လေးနှိပ်လိုက်ပါနှိပ်ပြီးကျွန်တော်တို့ဒီမှာ light share medium ရယ်မှာ dash share ရှိပါတယ်ဒီကောင်ကတော့နည်းနည်းတက်တောက်လေးပေါ့နော်ဒီကောင်ကနည်း medium အလယ်လက်လေးပေါ့ဒီကောင်ကတော့နည်းနည်းခဲလေးဖြစ်နေတယ်ဒီကောင်လေးကျတော့ဟိုအဆင်ပြေတာတော့ပေါ့နော်ကျွန်တော်ကဒီ medium နည်းနည်းစမ်းပြပါမယ်medium မှာကျွန်တော်ကြိုက်တဲ့အရောင်တွေပေါ့နော်ကိုကြိုက်တဲ့အရောင်တွေကျွန်တော်တို့မှာနှိပ်လိုက်ပါအဲ့ဒီမှာသူမှာဒီ text box တစ်ခုကြားလာတယ်ပေါ့နော်ဒါကတော့သူရဲ့ table data ကိုသူပြရတာပေါ့နော်ဒီအောက်မှာ my table hash header ဆိုတာကကျွန်တော်တို့ဒီမှာ header ပါတာပေါ့ဒီထဲမှာနော်ကျွန်တော်တို့က header ပါတယ်ပေါ့နော် sub header ပေါ့နော်ဒီကောင်ကကျတော့ header ကြီးပေါ့ဒီကောင်ကကျတော့ကျွန်တော်တို့ဒီ table ရဲ့ sub header ပေါ့နော်ပါတဲ့အတွက်ကျွန်တော်တို့ကဒီအမှန်ချက်ကိုထည့်ပြရမှာမယ်ဖြုတ်လို့မရပါဘူးပြီးကျွန်တော်တို့ကဒီ okay button လေးကျွန်တော်နှိပ်ပေးလိုက်ပါဟုတ်ကဲ့အဲ့ဒါဆိုကျွန်တော်ဒီ table style ပေါ့နော် table style လေးဖြုတ်လိုက်ပါနော်သူရဲ့ color လေးနဲ့ကိုကြက်တာကိုနှိပ်လိုက်ရပါနော်ဒီကလို့ကျွန်တော်တို့ကဒီ table style လေးကျွန်တော်တို့မကြိုက်သေးဘူးပြင်မယ်ဆိုရင်ကျွန်တော်တို့ကဒီ design လေးဝင်ပြီးတော့ကျွန်တော်တို့ဒီမှာဒီ button မှာ more button ဆိုကျွန်တော်ရှိပါတယ်ဒီမှာ more လေး click စီနှိပ်ပေးလိုက်ပါနှိပ်ပြီးခဏလိုပဲကျွန်တော်တို့မှာ table ရဲ့ style ကွက်တွေကြာလာတယ်ပေါ့နော်ကိုကြိုက်တာသုံးပါနော်ဒီမှာ light သုံးပါ light ရတော့ medium ကသုံးမလားကျွန်တော်တို့ဒီ dash ကသုံးမလားပေါ့နော်ကျွန်တော်တို့အဆင်ပြေတာလေးထည့်သုံးလို့ရပါတယ်ကျွန်တော်ကတော့ဒီမှာဒါဒီ medium ကကျွန်တော်သုံးထားပါတယ် medium မှာကိုကြိုက်တဲ့ color လေးကိုရွေးပြီးကျွန်တော်တို့ကဒီမှာနှိပ်လိုက်ရမှာပေါ့နော်ဟုတ်ကဲ့ဒါဆိုကျွန်တော်တို့ဒီ table ရဲ့ကျွန်တော်တို့ဟာပြန်ပြောင်းလို့ရပြီပေါ့နော်ဒီကောင်ကလည်းအသုံးဝင်ပါတယ်ကျွန်တော်တို့ဒီမှာကိုယ့်ရဲ့ table လေးကျွန်တော်လှလှပပလေးဖြစ်အောင်ဒီ set style လေးလှလှပလေးဖြစ်အောင်ကျွန်တော်တို့ပြပြင်ရမှာအသုံးဝင်တယ်လို့ပြောလို့ရပါတယ်ဒါကတော့ကျွန်တော်ဒီ Excel ရဲ့ကျွန်တော်တို့ဒီ format table ပေါ့နော် table style နဲ့ဒီ set style အကြောင်းကိုကျွန်တော်ရှင်းပြထားပြီးတော့ပါဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်